မင်္ဂလာပါရှင်မွန်ကရင်နဲ့ပအိုတိုင်းသားစာပေတွေကိုတင်ကြားပေးနေတဲ့ဆရာဆရာမခန့်အပ်မှုဟာမွန်ပြည်နယ်မှာရှိတဲ့အစိုးရစာတင်ကျောင်းတွေမှာရော့နေလာနေတယ်လို့ပြောပါရယ်တိုင်းသားသတင်းမီဒီယာတွေရဲ့အခန်းကဏ္ဍဟာအခုလက်ရှိမြန်မာနိုင်ငံရဲ့အခြေအနေအရအရန်ကိုအရေးကြီးနေတယ်လို့ကချင်ပြည်နယ်ဝန်ကြီးချုပ်ကပြောဆိုလိုက်ပါရယ်ဆရာတော်ဦးဥဒမနဲ့အခမ်းအနားကိုရန်ကုန်နဲ့ရခိုင်ပြည်နယ်မှာလွတ်လပ်စွာကျင်းပခွင့်မရခဲ့ဘူးဆိုတဲ့သတင်းနဲ့အတူတခြားစိတ်ဝင်စားစရာသတင်းတွေကိုတင်ဆက်ပေးသွားမှာပါရှင်ကချင်ပြည်နယ်ဝန်ကြီးချုပ်ဒေါက်တာခက်အောင်ကလက်ရှိမြန်မာနိုင်ငံရဲ့အခြေအနေအရတိုင်းရင်းမီဒီယာရဲ့အခန်းကဏ္ဍဟာအရန်ကိုအရေးကြီးနေတယ်လို့တတမအခြေမြောက်တိုင်းရင်းမီဒီယာညီလာခံမှာပြောဆိုလိုက်ပါတယ်။သတင်းမီဒီယာအခန်းကဏ္ဍဟာအင်မတန်အရေးကြီးနေတယ်လို့စက်တင်ဘာလ16ရက်နေ့ကနေ3ရက်တာကျင်းပခဲ့တဲ့တတမအခြေမြောက်တိုင်းရင်းမီဒီယာညီလာခံမှာပြောကြားခဲ့ပါတယ်။ကျွန်တော်နိုင်ငံနဲ့တူတဲ့နိုင်ငံဒီဖြစ်နိုင်ငံမှာဘယ်နိုင်ငံမှမရှိဘူးလို့ကျွန်တော်ကတော့ဒီလိုမြင်တယ်ဗျ။ဘာကြောင့်လဲဆိုရင်လက်နက်ကင်တိုင်းသားအဖွဲ့အစည်းတွေအများဆုံးနိုင်ငံနိုင်ငံရေးပါတီလည်းအများဆုံးနိုင်ငံငင်းချမ်းရေးမရသေးတဲ့နိုင်ငံအဖက်ဖက်မှာချွတ်ချုံကြသေးတဲ့နိုင်ငံဆိုတဲ့နိုင်ငံကြီးပြဿနာပေါင်းစုံနဲ့ပြည့်နေတဲ့ကျွန်တော်နိုင်ငံကြီးဆိုတော့အင်မတားမှရှုပ်ထွေးပြီးတော့ခက်ခဲတဲ့ပြတ်သားနဲ့ပြည့်စုံတဲ့နိုင်ငံကြီးပေါ့လေဒီလိုနိုင်ငံမှာဒီသဒ္ဒတမန္တန်ဆိုရက်ဒီမီဒီယာမန္တန်ကြီးကအင်မတန်မှအရေးကြီးပါတယ်အဲ့ဒီညီလာခံမှာသတင်းတောက်တို့ရဲ့လုံခြုံရေးသတင်းမီဒီယာကဏ္ဍရေရှည်တည်တံ့ခိုင်မြဲရေးတိုင်းသားပြည်နယ်အသီးသီးမှာရှိတဲ့သတင်းမီဒီယာသမားတို့ရဲ့စိန်ခေါ်မှုတွေကိုဆွေးနွေးကြကြပါတယ်တိုင်းပြည်ရဲ့ညီလာခံရဲ့အဓိကဆောင်ချက်လည်းဆောင်ရွက်နေကြတာဒီတိုင်းပြည်ရည်လာကံဆက်တော့တစ်ဆယ်ခါလောက်ပါဒီနေ့မှာချစ်ပါပြီးတော့ဒီနေ့ရဲ့ခါဒီတိုင်းသားတွေရဲ့အချင်းတွေနဲ့ချိတ်ထပ်ပြီးတော့ဒီပြည်နယ်ရဲ့နိုင်ငံလူမျိုးချင်းတွေနဲ့ပုံမြင်စေတဲ့အရာကိုကျွန်တော်တို့ကဆောင်ဖို့ဒီနေ့ရွေးချယ်ပြီးတော့ချစ်ပါတယ်တိုင်းရင်းမီဒီယာညီလာခံကို Ethnic Media for Justice တရားမျှတမှုအတွက်တိုင်းရင်းမီဒီယာဆိုတဲ့စာပုံနဲ့ကချင်ပြည်နယ်မြစ်ချနာမြို့မှာရှိတဲ့မနောကွေးမကျွဲခမ်းမမှာနိုင်ငံတကာမြန်မာသတင်းအဖွဲ့ BNI ကကမကထပြုပြီးတော့ကျင်းပခဲ့တာပါ။ဌာနေတိုင်းသားတွေရဲ့အခြေအနေတွေကချင်ပြည်နယ်အတွင်းမှာရှိတဲ့သတင်းသမားတွေနဲ့ဒေသခံပြည်သူတွေဆုံးရှုံးနေတဲ့အခွင့်အရေးတွေတရားမျှတမှုတွေအတွက်အပြည့်ရရှိရေးဆွေးနွေးခဲ့ကြပါတယ်။တတမအချိန်မြောက်တိုင်းရင်းမီဒီယာညီလာခံကိုမြန်မာနိုင်ငံဒေသတီတီကသတင်းမီဒီယာသမားတွေ BNI အဖွဲ့ဝင်တိုင်းရင်းသားသတင်းဌာန14ဘွဲကကိုယ်စားလှယ်တွေအရက်ပတ်အဖွဲ့စည်းတွေပြည်내အတွင်းမှာရှိတဲ့ရိုးရာယဉ်ကျေးမှုအဖွဲ့တွေစစ်ဘေးရှောင်ပြည်သူတွေရမီရဖတွေစုစုပေါင်းလူဦးရေ200ကျော်တက်ရောက်ခဲ့ကြပါတယ်ရှင်အခုဆက်ပြီးတရမအကြိမ်မြောက်တိုင်းရင်းမီဒီယာညီလာခံမှာဗားရီများဆုံးဖြတ်ချက်ချခဲ့တယ်လဲဆိုတာကိုဆက်ပြီးတင်ဆက်ပေးပါမယ်ရှင်။တရမအကြိမ်မြောက်တိုင်းရင်းမီဒီယာညီလာခံကနေသတင်းအချက်အလက်ရယူပိုင်ခွင့် Right to Information ဥပဒေကိုအမြန်ဆုံးပြဋ္ဌာန်းပေးဖို့တောင်းဆိုချက်အပါအဝင်အချက်6ချက်ကိုတောင်းဆိုလိုက်ပါတယ်။ Right to Information ဆိုတာကတော့ဒီတင်းတင်းလေးလောက်ရှိပါတော့တော့လည်းကာလပတ်မှာဆိုလို့ရှိရင်ကျွန်တော်တို့သတင်းမီဒီယာတမိုင်းတိုင်းမှာရှိတဲ့သတင်းမီဒီယာကနေရယူနေရတဲ့ဆိုတော့အဖက်ကလည်းရဖက်ဖွဲ့တွေလည်းထားကိုသိရှိနားလေပုံမှာရဖက်ဖွဲ့တွေကလည်းဒီ Right to Information ကိုတို့ research လုပ်ပြီးဆွေးနွေးတာရှိတယ်ဆိုတော့ BNI တွေကလည်းဒါမီဒီယာတွေကစစ်ဖွဲ့တစ်ခုဆိုတဲ့အခါကျတော့ဒီ Right ဒီရဲ့ညီလာခံကနေပြီးတော့အခြေခံပြောပါတော့ BNI တွေကဒီ Right to Information ဥပဒေပေါ့နော်အဲ့ဒါကိုအမြန်ပြတ်တမ်းဖို့အတွက်ကိုကျွန်တော်တို့က CSU နဲ့လည်းအပူပေါင်းလို့ဆောင်တော့တိုက်တွန်းသွားမယ်အဲ့ Binary တွေလည်းလုပ်သွားမယ်ဥပဒေတွေကိုအမြန်ဆုံးပြဋ္ဌာန်းပေးဖို့တောင်းဆိုချက်အပါအဝင်မီဒီယာဥပဒေနည်းဥပဒေတွေကိုတိုင်းသားဘာသာနဲ့ဘာသာပြန်ဆိုထုတ်ဝေပေးဖို့မီဒီယာပန့်ပိုးသူတွေအနေနဲ့လည်းဒေသအခြေစိုက်သတင်းဌာနတွေကိုနည်းပညာပိုင်းဗဏ္ဍာရေးပိုင်းဆက်လက်ကူညီသွားဖို့လည်းတောင်းဆိုခဲ့ပါတယ်။ဒါအပြင်အစိုးရအနေနဲ့အကြီးစားဖွံ့ဖြိုးရေးစီမံကိန်းတွေနဲ့ပတ်သက်ပြီးမူဝါဒတွေချမှတ်ကာသတင်းမီဒီယာတွေအပါအဝင်အများပြည်သူသိရှိနိုင်ရေးအတွက်ဖွင့်လင်းမြင်သာစွာချမှတ်ထားဖို့
ဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုတိဆောက်ရမှာလဲပါဝင်ပတ်သက်သူတွေရဲ့အစုအဖွဲ့အသီးသီးမှာမီဒီယာမူဝါဒတွေကိုတရားမျှတမှုရှိစွာနဲ့ချက်မှတ်ပြတ်ထန်းသွားဖို့အပြင်လာမယ့်2020အထွေထွေရွေးကောက်ပွဲမှာတင်ရယူခွင့်အတွက်နေမြေနေရာကန့်သတ်မှုမရှိဘဲလွတ်လပ်စွာသွားလာရယူခွင့်ရှိဖို့တောင်းဆိုလိုက်ပါတယ်။တိုင်းရင်းမီဒီယာညီလာခံကိုပြည်내ခုနှစ်ခုလုံးမှာ BNI ကကမကထပြုပြီးကျင်းပခဲ့တာဖြစ်ပါတယ်။ဒီကချင်ပြည်နယ်မှာဖြစ်နေတဲ့ငြိမ်းချမ်းရေးဖြစ်စဉ်တွေဒုက္ခတွေအရေးတွေနောက်ပြီးတော့မှကချင်ပြည်နယ်အတွင်းဖြစ်ပွားနေတဲ့စီရေးတွေနောက်ပြီးတော့မှဒီဖြစ်ပွားနေတဲ့ခရီးသွားလာရေးအခက်ခဲတွေစတာတွေကိုကျွန်တော်တို့လာရောက်လေ့လာခွင့်တွေရခဲ့တယ်။အဲကြောင့်တစုတစည်းဒီခဲနဲ့ဒီကချင်ပြည်နယ်အရေးကိုပြည်နယ်တစ်ခုချင်းစီရဲ့အရေးကိုကျွန်တော်တို့ဆက်တိုက်ဆက်တိုက်လေ့လာခွင့်ရခဲ့တဲ့ဟာကတော်တော်လေးကိုအားတာတဲ့အချက်တစ်ချက်ဖြစ်တယ်လို့ပြောကြားဖြစ်ဆက်ပြောကြားလို့ပါ6ရက်နေ့ကနေ18ရက်နေ့ထိ3ရက်ကြာကျင်းပခဲ့တဲ့တတိယအကြိမ်မြောက်တိုင်းရင်းမီဒီယာညီလာခံမှာတိုင်းရင်းသားမီဒီယာမူဝါဒမူကြမ်းတစ်ခုပေါ်ထွက်လာရေးအတွက်ဝိုင်းဝန်းပူးပေါင်းဆောင်ရွက်သွားဖို့တိုင်းသားဒေသတွေမှာဒေသဆိုင်ရာသတင်းသမားတွေပုံမပေါ်ထွက်လာရေးနဲ့လက်ရှိသတင်းသမားတွေအကြောင်းအရလိုက်အထူးပြုသတင်းရေးသားထုတ်ဝေသွားနိုင်ရေးအရေးအသွေးမြင့်တင်သွားဖို့အရက်ဖက်အဖွဲ့အစည်းတွေအပါအဝင်သတင်းအရေးမြင့်တွေနဲ့သတင်းမီဒီယာတွေကြားတိကျခိုင်မာတဲ့သတင်းစီးစင်းမှုအားကောင်းလာစေရေးဆောင်ရွက်သွားဖို့ဆုံးဖြတ်ခဲ့ကြပါတယ်။ဒါအပြင်မြန်မာနိုင်ငံမှာ Federal Democracy စနစ်ပေါ်ထွန်းလာရေးအတွက်သတင်းမီဒီယာတွေကတိုင်းသားပြည်သူတွေရဲ့အတန်းတွေကိုထင်ဟပ်စေတဲ့သတင်းတွေကိုပုံမူရေးသားဖော်ထုတ်သွားဖို့ကိုလည်းဆုံးဖြတ်ခဲ့ကြပါတယ်ရှင်။မြန်မာနိုင်ငံရဲ့လွတ်လပ်ရေးမီးရှူးတစောင်းရခိုင်အာဇာနည်ဆရာတော်ဦးဥဒမနဲ့အထိမ်းမတ်အခမ်းအနားကိုရန်ကုန်မြို့နယ်ရခိုင်ပြည်နယ်မှာရှိတဲ့မြို့နယ်တွေမှာလွတ်လပ်စွာကျင်းပခွင့်မရခဲ့တဲ့အတွက်စီကားမှုမရှိခဲ့ဘူးလို့ပြောပါတယ်။စက်တင်ဘာလ9ရက်နေ့မှာကြာရောက်တဲ့ဆရာတော်ဦးဥဒမရဲ့နှစ်80ပြည့်အထိမ်းမတ်အခမ်းအနားကိုရန်ကုန်အပဝဲရခိုင်ပြည်နယ်ကမြို့နယ်အတော်များများမှာကြီးကြီးကျယ်ကျယ်မကျင်းပနိုင်ခဲ့ပဲအဖြစ်သဘောပဲကျင်းပနိုင်ခဲ့တာကိုတွေ့ရပါတယ်။ဆရာတော်ဦးဥဒမဟာဗြိတိရှ်နယ်ချဲ့တွေကိုမြန်မာပြည်သူတွေမော်မကြည့်ရတဲ့အချိန်မှာအင်္ဂလိပ်ဘရင်ကံကိုတောင်မှမြန်မာပြည်ကထွက်သွားလို့နင်ထုတ်ရေးခဲ့တဲ့ပုံကိုလည်းဖြစ်ပါတယ်မြန်မာနိုင်ငံလွတ်လပ်ရေးရရှိဖို့နိုင်ငံရေးတရားတွေဟောပြောခဲ့တဲ့အတွက်မြန်မာနိုင်ငံမှာနိုင်ငံရေးအမှုနဲ့ထောင်ချခဲ့တဲ့ပထမဆုံးသောဆရာတော်လည်းဖြစ်ပါတယ်ဆရာတော်ဟာ1939ခုနှစ်စက်တင်ဘာလ9ရက်နေ့မှာရန်ကုန်မြို့မှာစီးကျိုယောဂနဲ့ပြန်လည်တော်မူသွားခဲ့ပါတယ်ဆရာတော်ပြန်လည်တော်မူတဲ့နေ့ကိုဥဥဒ္ဓမနေ့အဖြစ်ရခိုင်လူထုကအတိအမှတ်ပြုထားတာလည်းဖြစ်ပါတယ်။မွန်ပြည်နယ်မှာရှိတဲ့အစိုးရစာသင်ကျောင်းတွေမှာတိုင်းသားစာပေတွေဖြစ်တဲ့မွန်ကရင်နဲ့ပအိုတိုင်းသားစာပေတွေကိုသင်ကြားပေးနေတဲ့ဆရာဆရာမခန့်အပ်မှုဟာညော့နေလာနေတယ်လို့ပြောပါတယ်။2019-2020ပညာသင်နှစ်အတွင်းပြည်ထောင်စုပညာရေးဝန်ကြီးဌာနနဲ့တိုင်းသားရေးရဝန်ကြီးဌာနတွေပူးပေါင်းပြီးမွန်ပြည်နယ်ဆယ်မြို့နယ်ကအစိုးရစာသင်ကျောင်းတွေမှာမွန်ကရင်နဲ့ပို့တိုင်းသားဘာသာစကားစာပေတွေကိုသင်ကြားပေးဖို့နေ့စားလပေးဆရာဆရာမ340ယောက်ပဲခန့်အပ်နိုင်ခဲ့တယ်လို့သတင်းထုတ်ပြန်ချက်တွေမှာဖော်ပြထားပါတယ်။2019-18ပညာသင်နှစ်မှာမွန်ပြည်နယ်အတွင်းကအစိုးရစာသင်ကျောင်းတွေမှာတိုင်းသားစာပေသင်ကြားပေးတဲ့နေ့စားလပေးဆရာဆရာမ424ယောက်နဲ့နေ့စားဆရာဆရာမ126ယောက်ကိုခန့်အပ်နိုင်ခဲ့ပါတယ်။အခုလိုဆရာဆရာမခန့်အပ်ရမှာသက်ဆိုင်ရာစာပေရင်ကျိမှုအဖွဲ့ကအရေးချင်းစစ်ထောက်ခံပေးပြီးတော့ပညာရေးဝန်ကြီးဌာနကရွေးချယ်ခန့်အပ်သွားမှာဖြစ်တယ်လို့မွန်ပြည်နယ်အစိုးရအဖွဲ့ဝင်ကရင်တိုင်းဒေသရေးရာဝန်ကြီးစောအောင်မြင့်ခိုင်ကပြောပါတယ်။နေ့စားလပေးဆရာဆရာမ300ခန့်အပ်ထားတဲ့အထက်မှာမွန်ဘာသာစကားသင်ကြားပေးတဲ့ဆရာဆရာမ151ယောက်ကရင်ဘာသာစကားသင်ကြားပေးတဲ့ဆရာဆရာမ148ယောက်နဲ့ပို့အုပ်ဘာသာစကားသင်ကြားပေးတဲ့ဆရာဆရာမကတော့21ယောက်ရှိပြီးဘာသာစကားအခက်ခဲရှိတဲ့ကလေးတွေအတွက်အထောက်အကူဖြစ်စေတယ်လို့စောအောင်မြင့်ခိုင်ကပြောပါတယ်။ခန့်အပ်ခံရတဲ့နေစာလပေးဆရာဆရာမတွေအနေနဲ့ဒေသအတွင်းမှာရှိတဲ့တိုင်းသားယဉ်ကျေးမှုအကြောင်းကိုတစ်ပတ်3ချိန်နဲ့တိုင်းသားဘာသာစကားကိုတစ်ပတ်2ချိန်စုစုပေါင်းတစ်ပတ်မှာစာသင်ချိန်5ချိန်သင်ကြားပေးရမှာဖြစ်တယ်လို့အတည်ပြုသတ်မှတ်ထားပါတယ်။ရှမ်းပြည်နယ်မှာတော့နမ်တူမြစ်ပေါ်မှာရေကာတာမြင့်တင်တည်ဆောက်ဖို့တောင်ကြီးမြို့မှာအစည်းအဝေးကျင်းပမဲ့ International Finance Corporation IFC ကိုဒီရှမ်းပြည်နယ်မြောက်ပိုင်းနဲ့တောင်ပိုင်းမှာရှိတဲ့ပြည်သူတွေကကန့်ကွက်စွာတွားရောက်ပေးအပ်ခဲ့ပါတယ်။တာလုံနမ်မတီဘောကြောင့်မဲကျေးတီလဲချာမိုးနယ်စတဲ့ဒေသကပြည်သူ200နီးပါးဟာ IFC ကိုစက်တမလ12ရက်နေ့ကကန့်ကွက်စွာတွားရောက်ပေးအပ်ခဲ့ပါတယ်။အဲ့ဒီနေ့မှာပဲ
ရှမ်းပြည်မြို့ချောင်းများအတွက်လှုပ်ရှားအဖွဲ့ကလည်းကြေညာချက်တစ်စောင်ထုတ်ပြန်ခဲ့ပါတယ်။ကြေညာချက်ထဲမှာပြည်တွင်းစစ်အစိုးမတက်နိုင်တဲ့၍မြစ်တွေအပါအဝင်တဘာဝတည်ဆတ်တာတွေကိုကာကွယ်ထိန်းသိမ်းနိုင်ဖို့အဖွဲ့ရေးကိုပေးတဲ့အဖွဲ့စည်းမပေါ်ပေါက်လာသေးတဲ့၍တိုင်းသားဒေသတွေမှာရေကာတာတစ်တွေတိဆောက်ရေးစီမံကိန်းကိုဆိုင်းငံ့ထားဖို့နမ်တူမြစ်ပေါ်ရေကာတာတိဆောက်နေသည့်ဖြစ်စေ၊ကွင်းစင်စမ်းသပ်နေသည့်ဖြစ်စေချက်ချင်းရပ်တန့်ဖို့IFC အနေနဲ့နမ်တူမြစ်ပေါ်ကရေကာတာတွေမြင့်တင်ဆောက်လုပ်မှုတွေကိုရပ်တန့်ဖို့တောင်းဆိုထားပါတယ်။ကချင်ပြည်နယ်မှာတော့ကချင်နှစ်ချင်းခရိုင်အဖွဲ့ချုပ် KBC ဥက္ကဋ္ဌတိတ်ခါရော်ရဆရာတော်ဒေါက်တာခါလမ်ဆမ်ဆွန်ကိုအရေးယူဖို့ပြင်ဆင်မှုရုပ်သိမ်းပြီးတဲ့နောက်မှာတက်မတော်ကာကွယ်ရေးဦးစီးချုပ်နဲ့ KBC ကတာဝန်ရှိသူတွေဟာတွေ့ဆုံဆွေးနွေးခဲ့ကြပါတယ်။ကျွန်တော်တို့အပြုတ်တဘောနဲ့ပြောတယ်ပြောခဲ့တယ်ဆိုတဲ့အကြောင်းကိုပြောပါတယ်။အဲ့ဒါကြောင့်မလို့ပဲမြန်မာပြည်ကိုပြန်လာပြီးမှဟိုအမှန်တရားကိုရင်ဆိုင်ဖို့လာခဲ့တဲ့ဆိုတဲ့အကြောင်းတွေပေါ့မန္တလေးနန်းတွင်းရင်ကြီးအောင်ခမ်းမမှာတက်မတော်ကာကွယ်ရေးဦးစီးချုပ်ဘိုးချုပ်မူကြီးမင်းအောင်လိုင်းနဲ့ KBC ဥက္ကဋ္ဌဆရာတော်ခါလမ်ဆမ်ဆွန်အတွင်းမှုဆရာတော်ဒူးမိုင်ဖွင့်ပြူရေးတာဝန်ခံဆရာခါလီငင်းချင်ရဲ့အကျိုးတော်ဆောင်အဖွဲ့ PCG တို့နဲ့စက်တင်ဘာလ12ရက်နေ့မှာဆွေးနွေးခဲ့ကြပါတယ်တွေ့ဆုံရမှာငင်းချင်ရဲ့ကိစ္စဆစ်ဆောင်တွေနေရပြန်နိုင်ရေးဒေါက်တာအိုလာဟန်ဆန်ရဲ့နေအိမ်ပြန်လည်ရရှိရေးနဲ့တက်မတော်မူ6ချက်အကြောင်းတွေကိုဆွေးနွေးခဲ့ကြတယ်လို့ပြောပါရယ်။ပြီးခဲ့တဲ့ဇူလိုင်လ18ရက်နေ့အမေရိကန်သမ္မတဒေါ်နယ်ထရမ့်နဲ့တွေ့ဆုံတဲ့အခါမှာတက်မတော်ကိုအရေးယူပိတ်ဆို့တဲ့အတွက်ကျေးဇူးတင်ကြောင်းနဲ့မြန်မာနိုင်ငံမှာတက်မတော်ကခရစ်ယာန်ဘာသာဝင်တွေကိုညှဉ်းပန်းနှိပ်စက်နေကြောင်းဆရာတော်ခါလမ်ဆမ်ဆွန်ကတင်ပြခဲ့ပါရယ်။ဒီကိစ္စနဲ့ပတ်သက်ပြီးဆရာတော်ခါလမ်ဆမ်ဆွန်ကိုအရေးယူပေးဖို့မြောက်ပိုင်းတိုင်းစစ်ဌာနချုပ်မပါခဒုဗိုလ်မှူးကြီးတန်ထိုက်ကဩဂတ်လ၂ရက်နေ့မှာမြစ်ကျနားမြို့နယ်တရားရုံးကိုဦးတိုက်လျှောက်ခဲ့ပေမဲ့စက်တင်ဘာလ9ရက်နေ့မှာပဲပြန်လည်ရုပ်သိမ်းခဲ့တယ်လို့သိရပါတယ်ရှင်အစီအစဉ်ကိုကြည့်ရှုအားပေးနေတဲ့မိဘပြည်သူအားလုံးရှင်လန်းချမ်းမြေ့ကြပါစေရှင်နောက်တစ်ပတ်ဒီလိုအချိန်မှာစောင့်မျှော်ကြည့်ရှုကြဖို့တိုက်တွန်းရင်းနဲ့ဒီတစ်ပတ်အစီအစဉ်ကိုတော့ဒီမှာပဲရနာခွင့်ပြုပါရှင်